နိုင်ငံခြားမှာရောက်နေတဲ့တငယ်ချင်းတွေအတွက်ဒီကပြောရေးပြချင်တယ်တခြားလေးနားဆင်ပေးကြပါတခြားနားထောင်ကြည့်ပါနိုင်ငံခြားသွားသူငါတငယ်ချင်းအကြောင်းတစ်စန်တန်းစီတန်းစီတက်စီတန်းစီရဲ့ဘွားကရုံထွက်ဖို့ passport ရုံမှာတန်းစီရဲ့ငါတငယ်ချင်းလက်ဖွားအရွယ်စာအုပ်အနီလေးမှာလေယာကျွဲနွားအိမ်ဝိုင်းစာချုပ်ထည့်ထားတယ်နေပြန်တိုးစားပြန်တိုးနပြန်တိုးစစ်ပြန်တိုးတွေထည့်ထားတယ်လက်ဖွားအရွယ်စာအုပ်အနီလေးမှာအဖေမျော်လင့်ချက်ရှိတယ်အမေမျက်ရည်ရှိတယ်နောက်ပြီးအချစ်လက်ဖွားလေးလွတ်ခဲ့ရတာရှိမယ်ပြီးပွေနဲ့သွားပြီးထီနဲ့သွားရောက်ဖို့ကရေးကြည့်ရဲ့ PS နဲ့သွား PE နဲ့သွားဒီနိုင်ငံနဲ့ဝေဖို့အရေးကြီးရဲ့သွားငါကောင်နောက်ပြန်မကြည့်စတဲ့ခပ်ပြလမ်းငါကောင်နဲ့ငါတငယ်ချင်းနိုင်ငံခြားသွားမယ်နေ့ကသူ့မေဟာအိမ်အောက်ကမြကြီးခဲလေးနှုတ်ထမိတ်အထက်စင်နဲ့ထုတ်လို့ဘဲဒေတာရောက်ကိုမြေမှာနေသလိုသဘောထားတဲ့မင်းအမေရဲ့ဇာတိမှန်ကိုနားလည်ပါရဲ့သို့ပေမဲ့ဒီမြေမှာတန်းတစရာဘာများရှိလို့လဲဘယင်ဖြစ်ခြင်းသူတွေအပေါ်ဆုံးကဒီနိုင်ငံမင်းမဲ့စရိုက်အများဆုံးလဲဒီနိုင်ငံဓာတ်ကြိုးတွေအရှုပ်ဆုံးကဒီနိုင်ငံမိမလင်းဆုံးလဲဒီနိုင်ငံညောင်ဈေးလောက်လျှက်စစ်မိရပြီးညောင်ပင်လောက်မိတာခဆောင်ရတဲ့နိုင်ငံဝင်ငွေကစောင်းညအင်္ဂါလိုဂုံစည်းနှုံးကြဘဝတန်တရားလိုဒီနိုင်ငံဟာဖျားမမြင်အောင်မနှက်ဖွက်ထားတဲ့အရာပါကွာ3ပြန်မလာနဲ့ငှက်ကောင်ဖုံးတလုံးအတွက်လူသက်ရဲတဲ့နိုင်ငံစိုက်ကတ်စီးအတွက်လူသက်ရဲတဲ့နိုင်ငံမူကြီးစေးကိုခေါင်းကိုက်ပြောက်စေးလို့လွယ်တဲ့နိုင်ငံစိုက်ကတ်စင်းအောက်ထုတ်မဆောင်ကြသလိုနိုင်အောက်ထွက်ရင်လည်းအောက်ထုတ်မဆောင်တဲ့နိုင်ငံငါတေချာမာလိုက်မယ်ပြန်မလာနဲ့ငါကောင်ရဲ့လေတခါတလေရွှေတကုံပကံအင်းလင်းပုံရွာထုံးမုံနဲ့ဟာလဝါကိုဖဲနဲ့ထုတ်ရင်ကိုယ့်အသက်ကိုလွမ်းချင်လွမ်းပေါ့ပြန်တော့မလာနဲ့ငါကောင်ပိုင်ရှင်မဲ့အလောင်းတွေမိဘမဲ့ကလေးတွေလက်တယ်မပေါ်တဲ့ရာဇဝတ်မှုတွေနန္ဒကားပုကတ်သူနဲ့မိပွိုင်းမှာတောင်းစားသူတွေအလုံးပေါ်တဲ့နိုင်ငံဒီရဟာလောလောဆယ်ပန်းတွေမပွင့်နိုင်တဲ့ဖုံးဆိုးမြေငါဓာတ်ငွေနဲ့လျှက်စစ်ကိုတရုတ်ပြည်ရောင်းပြီးတရုတ်ထုတ်ဘက်ထရီနဲ့အင်ဗာတာပြန်ဝယ်ရတဲ့နိုင်ငံမှာနောက်ဆိုထိုင်းတနခါကိုငါတို့ဝယ်ရတော့မယ်ထိုင်းတကြံဟာအမွေနှစ်စင်းဝင်သွားပြီဖြစ်နိုင်ရင်
တန်လွင်မြင့်နဲ့အေယာဝတီကိုတောင်းနောက်ပြန်စီးခိုင်းချင်တဲ့အိမ်နီးချင်းတွေကြားငါတို့ဟာတူနာငါလိုတလွာချင်းဖက်စားခံရ6ပြန်မလာနဲ့ငါကောင်ဒုက္ခတွင်နဲ့ပြန်လာမဲ့အစားပြည်ပမှာပြားလို့ရှားချလို့စုပြီးမိသားစုကိုထောက်ပတ်မိသားစုနဲ့ဝေးနေတဲ့ကောင်တွေကိုထောက်ပတ်အိမ်ကိုထောက်ပတ်အိမ်မရှိတော့တဲ့လူတွေကိုထောက်ပတ်ပြန်မလာနဲ့ငါကောင်ဒီဖုံဆိုးမြေဟာဘယ်မီးလုံးလုံးမနှွေးတဲ့အရက်ဘယ်ပန်းဆက်ဆက်မမွေးတဲ့အရက်ဒီနိုင်ငံဖျားမမြင်အောင်မန်နဲ့ဖွက်ထားတဲ့အရက်ပါကွာစမ်းကြော်စွာဝင်Peace